ဆရာကျော်နန္ဒအောင်စုဆောင်ပူဇော်ထားတဲ့ကျေးဇူးတော်ရှင်ဆရာတော်ကြီးများရဲ့ဝိပဿနာရှုနည်းများပေါင်းချုပ်အပိုင်းတော့ဤဆောင်အုပ်ကိုဖတ်ရှုပူဇော်ခွင့်ပြုပါရန်တက်ဆိုင်သူများထံမှခွင့်ထောင်လိုက်ပါတယ်ရှင်အာနာပါနလေးနည်းစုပေါင်း၍ပြခြင်းယောဂီပုဂ္ဂိုလ်တို့သည်ကြီးရှုလုံမှုလွယ်ကူစွာကြီးရှုနိုင်ပါစေခြင်းကအာနာပါနလေးနည်းကိုစုပေါင်း၍ပြအောင်အံ့အာနာပါနပထမနည်းအာထုပ်ပုံအချုပ်ခါယောဂီသည်မတုံမလုံမရိမ့်မရိုင်းကောင်းစွာထိုင်ပြီးနာဝနာတိပြားကိုစူးစိုက်ကြည့်ရှု၍ဖုတနကနနာတို့ကိုအတိမလွတ်အောင်တတိပြုလျက်ထွက်သည်ဝင်သည်တဲ့ထွက်သည်ဝင်သည်နှင့်ထွက်သည်ဝင်သည်သုံးထွက်သည်ဝင်သည်လေထွက်သည်ဝင်သည်ငါထွက်သည်ဝင်သည်ခြားထွက်သည်ဝင်သည်ခနဲ့ထွက်သည်ဝင်သည်ရှစ်ဤသို့ဖြင့်ကနနာနီးဖြင့်ရေထွက်၍ရှစ်ခုပြည့်သောအခါရှစ်ခုတစ်ချိန်ရသောကြောင့်တစ်ချိန်တဝါရရပြီဟုစိတ်ထဲမှမှတ်သားထားပြီးနောက်တစ်ဖန်ပြန်၍ထွက်သည်ဝင်သည်ဒီစာသည်ဖြင့်ရေတွက်၍ရှစ်ခုပြည့်ပြန်အောင်အားထုတ်နေရပါသည်ဤသို့တထိုင်တထိုင်လင်း25 30ရအောင်အချိန်ရှိသမျှအားထုတ်ရပါသည်အာနာပါနဒုတိယနည်းအားထုတ်ပုံအချုပ်ယောဂီသည်မတုံမလုံမရေမရိုင်းကောင်းစွာထမ်းပြီးမိမိရှေ့တဲ့အဝေးကွာနှစ်တောင့်ထွာအမြင့်တထွာသင်္ကေတအမှတ်သားထား၍မှတ်သားထားအပ်သောနေရာသို့ရှိရှိရှိဟုရှူလိုက်တော့ထွက်တဲ့ဖြောင်ဖြောင်တန်တန်ရောက်သွားအောင်ငါးဤထွက်တဲ့ကိုရှူအပ်မှတ်သားထားသောနေရာမှရှိရှိရှိဟုရှိုင်လိုက်တော့ဝင်တဲ့ဖြောင်ဖြောင်တန်တန်နှောင်းဝသူဝင်လာအောင်ငါးဤဝင်တဲ့ကိုရှိုင်အပ်ဟုစိတ်ထဲကနှလုံးသွင်းလျက်အရှိဖွဲ့သောထွက်တဲ့ဝင်တဲ့ကိုအာယုံပြု၍ထွက်တဲ့အခိုက်ရှိရှိရှိဝင်တဲ့အခါရှိဟုအရှိဖွဲ့သောဒီကဗန္ဒနာထွက်သက်ဝင်သက်အာယုံကိုတတိမလွတ်မှု၍ကိလေသာအညစ်အကြေးမဝင်ရလေအောင်ဆက်ခါဆက်ခါနှိယများစွာအာထုတ်နေရပါသည်အာထုတ်နေစဉ်တွေ့ကြုံရသောဗဟိတအာယုံတို့ကိုတွေ့ကြုံယုံမှအာဝဋ္ဌနာထား၍အာထုတ်အပ်၏တွေ့ကြုံထင်မြင်၍တတိရသောအာယုံကိုဆက်ခါဆက်ခါလိုက်သောအနာဝဋ္ဌနာမဖြစ်စေရာဤကအာနာပါနဒုတိယနည်းအာထုပ်ပုံအချုပ်တည်းအာနာပါနတတိယနည်းအာထုပ်ပုံအချုပ်ယောဂီသည်မတုံမလုံမရင်းမြိုင်ကောင်းစွာထိုင်ပြီးငါသည်ဒုတိယနည်း၌အပြင်ဗဟိတတို့ကိုထုတ်၍အာထုပ်ခဲ့ရာရအပ်သောနမိတ်တို့ကိုအတွင်းအစ္ဆတာတို့တွင်း၍အာထုပ်အံ့ဟုဝင်သက်ကိုဝင်စီရ၌နာဝသူရောက်စာအတွေ့အထိဖွက်ထပါကိုတည်၍အစဟုမှန်နဝမှာအလဲရင်ကြိုင်သို့ရောက်သောအခါအလေဟုမှတ်အလဲရင်ကြိုင်မှာချက်အဆုံးသို့ရောက်သောအခါအဆုံးဟုမှတ်အဆုံးမှာပြန်၍ထွက်သက်ကိုထင်စီရ၌ချက်သို့ရောက်စာအတွေ့အထိကိုဖွက်ထပ်ပါကိုတည်၍အဆုံးဟုမှတ်ချက်မှာအလဲရင်ကြိုင်သို့ရောက်သောအခါအလေဟုမှတ်အလဲရင်ကြိုင်မှာနဝအစသို့ရောက်သောအခါအစဟုမှတ်ဤသို့ပြရခဲ့သောဝင်သက်အစအလေအဆုံးထွက်သက်အဆုံးအလေအစဟုသောသုံးပါးလုံးပေါင်းထိရာကိုသိမြင်အောင်နှလုံးသွင်းဆင်ခြင်လျက်ဝင်တဲ့အခိုက်အစအလယ်အဆုံးဝင်တဲ့အခိုက်အဆုံးအလယ်အစဟူ၍သုံးပါးလုံးထင်မြင်၍လေးယောက်မြောက်ပုံကိုဖြစ်အောင်စိတ်ရှိရှိအားထုတ်ရပါသည်ဤကအာနာပါနတတ္တယာနီအားထုတ်ပုံအချုပ်ပေသည်အာနာပါနစတုထာနီအားထုတ်ပုံအချုပ်ယောဂီသည်မတုံမလုံမရိမ့်မရိုင်ကောင်းစွာထိုင်ပြီးငါသည်အားထုတ်ခဲ့သောအာနာပါနပထမနှင့်ဒုတိယနည်းတို့မှရအပ်သောထွက်သက်ဝင်သက်နမိတ်တို့သည်ယုံရင်ကြံတန်းသေး၍ဩလာဤကသာရှိသေး၏ထိုယုံရင်ကြံတန်းသောဩလာဤကဟုသောထွက်သက်ဝင်သက်နမိတ်ကိုအာနာပါနပန္တံပယစတုထနည်းဖြင့်နုညံ့သိမ့်ဝင်သောသူခုမှဖြစ်စီရသောအံဟုနှလုံးသွင်းလျက်တက်တုံတက်တုံနေသောထွက်သက်ဝင်သက်နမိတ်ကိုစူးစမ်းထွက်တဲ့အခိုက်ကိုငြိမ့်စင်မီငြိမ့်စင်မီငြိမ့်စင်မီဝင်တဲ့အခိုက်ငြိမ့်စင်မီငြိမ့်စင်မီငြိမ့်စင်မီဟုကိလေသာမဝင်စင်မူ၍အသက်မရှိသလားမ
Nhiên huyết tỏa áo ni em nhá xoá á thông ni áo á thí. Ý lô ni em nhá xoá á thông ni tỏa gà kì lì tàm mô vế. Kì lì tàm mất phí vế. Này bè nè nè đi mì tỏa chàng cho kì lì ô. Lô bà tỏa tàm mô hà lì hù tỏa kì lì tàm mất phí tà phí. Này bè nè nè á đi mì bà xoá bì rà gà hù. Vâng tà á yà phí là bà thí. Ý gà á nà bà nà sâu ràng ni á thô bông châu bì rì. Anapana lini go chilo do yogi poguru reguye subawi tempiajin pepati. Anapana baba, idia, betababa, tinui, nalong tuya, pujin. Ngashin yogi di atoye, nalong tuya ato, anapana babadu, idia, betababa, tinui, nalong tuya mi, yaku ngashin yogi di. Tabaraka, kabatango, ato bido yogi piti. Pali hariya mido anapana tati pita tawni gole ato pi piwe nyeze mi hudo anapana shodani go ato ni do yogi piti. Yaku loyin parana lakai juye ato ni do shodani go ato ni zi iriya pata baba go nanada jay nila da jay nyara jay tuinwe ato ya mi. Akai tuinwe ato pi di nindipane te mimi yuta ato parana lakai lodo piyanyu ato ni abadi. Tati mata yuye. Ato digo, tati puba. We patanado magumi to the pin. Brigam puye, le lava, le la yanga. Dwadi shido. Dwa kainai, dwadi. Hu. Dwado chi lango, seka, tati ta. Le la do brigam puba le. Yati shido. Shado kainai, yati. Hu. Le la do brigam puba le. Tiny shido. Tiny do kainai, tiny. Hu. Le la do brigam puba le. Liang di shido, liang do kaine, liang di, hu, li la do brigam, bubali, idu toa tang yet. Liang, li ba do idia, patago, juanjiang, li la do brigam, go, bubali, bubai. Idu do damsinya, ayo no go, we betanato magumi, anapana sodani dancha, gala night, twinwe, the deep matrapin, ato at e, damsinya, baba, nalong duya, choga. She do daddy, she do daddy. Now do so di, she do so di. Dere gido, gidi. Sanga gido, gidi. Che la guido, guidi. Che la sando, sandy. Ding angi gindo, gindy. Quite a bit gindo, gindy. Ding at a will witty, she do, witty. Sadi, she do, sadi. Doubty, she do. Doubty, caddy, she do, caddy, liety, she do, liety, jingy, sundy, she do, sundy, jing as sundy, she do, sundy, dwado, dwadi, yeti, tiny, eighty. Eighty, no do, no di, saga biodo, biodi, say say, nido, nidi, who lay large and brigam, you eat the tea, mellow ah, the tea matabin, atoni avadi, either the dams in ya, I go anapana, the matas so rani, nana nil and ya, jaga lana, chain you, lay large and brigam, you eat the tea, mellow ya ah, we bet the nado magumi, the tea weedy abin, ato yavadi, shaku. Aka, yogi, anapana, sodani go, brana, tie, atoni, do, yogi, pitigo, the deep you travali. E anapana, diola, tadianigo, when wind that nawa asa yin jile, chas on twatta, chas on yin jile, nawa asa hudo, don't jello dia, ato, and who, nalo duilia, wind that a kite asa, a lay a song, twatta a kite a song, a lay, asa, hu yin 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 yang yang pian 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 pian, don't jello dia. Ato ni avadi, chado say di nunya tame yin zizi mavi. Hari awa tu mata de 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 ye ta baba mi bam ya bama. A mong wag lady traladi, ega lilu shui. Katinu sa le song le sa hu yin along to ye. Ato ni avia madi. Edo ato ni yanzin say di. Elon chan daswa. A doja jan yin ten ni bam madi. Edo yin ten nika. Nawado ayon gabago ni savi. Janzi mu machine jin. Tatawa tinkarago. Piazilo di ni. Savage, jazzy moon machine, that wagon yes, I load in his savage, jazzy moon machine, either we that you don't in savage, jazzy moon machine, oh, Ato do yogi pogo di, a thin yam pit la yavadi.
ตัวเราว่าแต่กูแต่เพียงรู้ตัวเสียไม่ใช่จริงตัวเราว่าอุตส่าห์กูคุยไว้รู้ตัวเปลี่ยนมาหรือตัวเสียไม่ใช่จริงตัวมีอะไรไม่ยากตัวอีเลน่ากูเปลี่ยนมาหรือตัวเสียไม่ใช่จริงมาห้องมันมันตัวสก้ากูเปลี่ยนจากรู้ตัวเสียไม่ใช่จริงอันนั้นจะเกี่ยวกับเต็มเพียงตัวสก้ารู้กูเปลี่ยนจากรู้ตัวเสียไม่ใช่จริงตัวเราว่าอีสิ่งกูเชื่อชื่อรู้สิ่งตัวเสียไม่ใช่จริงตัวเราว่ากูเพียงสิ่งรู้ตัวเสียไม่ใช่จริงอันนั้นกูมาหูอยู่รู
ဒီနေ့ဒီကျောင်းအားလုံးကိုတွေ့ကြုံရုံမှအာဝတ္ထုံနေသောယောဂီပုဂ္ဂိုလ်သည်ဤဆေဝါဆန္ဒပါသောအကုသိုလ်ဒုစရိုက်ဒုရာစီဝါတို့ကိုကျူးလွန်လိုသောစိတ်မရှိသည်ကိုသိလာရပါသည်။ဤခါယောဂီပုဂ္ဂိုလ်သည်ငါသည်အပယ်လေးပါးသို့ရောက်စေတတ်သောဆေဝါဆန္ဒပါသောအကုသိုလ်ဒုစရိုက်ဒုရာစီဝါတို့ကိုကျူးလွန်လိုသောစိတ်မရှိ ရှောင်းကျင်၍ပယ်နေသည်ဖြင့်အပယ်လေးပါးမှလွတ်မြောက်နေရပါတကားဟုယောဂီပုဂ္ဂိုလ်၏စိတ်၌ဖြစ်လာရပါသည်။ဤလိုပယ်လေးပါးသို့ရောက်စေတတ်သောအကုသိုလ်ဒုစရိုက်ဒုရာစီဝါတို့ကိုရှောင်းကျင်၍ပယ်ခွာနေရသောကြောင့်အပယ်လေးပါးမှလွတ်မြောက်၍အသင်္ကတတမြတ်သောနိဗ္ဗာန်သို့ရောက်ရသောဘီအံဟုယောဂီပုဂ္ဂိုလ်၏စိတ်၌ပေါ်လျက်ဗရဏအားဖြင့်ယူထအပ်သောနာဝအစယင်ချိုင်အလေချက်အစုံသုံးပါးလုံးသိစေ
等我们天明月，只要来到报告片，就是阿头亚娃的地，阿贝里妈妈露面的前片巴地。要给报告的，为别的那都没顾米，手上的个阿头尼的报告片地。手上的阿头尼先，伊利亚把他带们先加入个队员，在地买诈骗，奶奶你来。娘，是俺们的老师，都赚钱熬累了而已。赚钱后，你拉他人家，多的是多，多的多的多的，少的是多，一的一的一的，贪的是多，贪的贪的贪的，量的是多，量的量的量的，一到一里啊，把他篱笆给你拉一的，许多这多，这的这的这的，脑都瘦多，瘦的瘦的瘦的，这的几多，几的几的几的。少年记得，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 起来跪的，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 起来闪的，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 听见你干的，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 快点被干的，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 啊，我听见我的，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 啥的是的，啥的，啥的，啥的，到底是的，到底，到底，到底。开的是多，开的开的开的，裂的是多，裂的裂的裂的，经济算多，算的算的算的，经验算多，算的算的算的，多的是多，多的多的多的，热的是多，热的热的热的，烫的是多，烫的烫的烫的，爱的是多，爱的爱的爱的。努的是多，努的努的努的，啥个表多表的表的，谁谁你多你的你的你的，一度你拉前片不离干过，抽查你啊，加嘎拉奈，特地买张片片，特地买落啊阿抽你啊话的，你拉前不离干成功多，有啥爱多阿勇都绵绵边缘，阿抽你啊话的，有啥爱多阿勇手上你有第二把伊。为别的那都没顾米，阿那把那手上的那杆石头，小鸡包谷撇的，阿土的片地沿路个，为别的那第二个阿么臭米，那是他们他第二一阿家阿家奶阿开阿开撇包拉到，伊里阿把他呢他们是伢路个特地买着，特地买路阿奶奶你来伢钱路奶，清茶鱼你来阿家呢。等妈到爸爸户和家人母姨，从那阿那巴那的地不成，爸爸手上尼玛古表语，阿头阿到，里巴到，布里卡罗瑞，如巴布里卡古们的地卡拉的亚东妈呢，这么着不为地罗古为朋友，和家人母姨，伊都这么着不为地罗古为朋友和家人母姨呢，里巴到布里卡，等是亚罗那。留言不然那位别的那专家了，需要过下回等时间，难过下回等时间，啊，讲过下回等时间，啊，中看那个下回等时间，好多，礼拜多等时间那个等时阿米，等时那些，为别的那年转，不然个哈七月，咱们的那年到为哪的，托到为哪的，咱们的那年有啥月，懂得阿头呀，阿头先没撇撇好多，乌里阿维亚年到为哪的，乌里阿维亚年到为也，他等。
dan, tatan, ladoga, pinganyan, tawin lavadi, pinganyan, tawin lado yogi bogodi, pinganyan, tawin yi, jin dan la. Nia tiza, ayo haria, we to jonan ogo, piso ban jaja, chishu yi, ato lido aga, tate, tatin, tate, yi, tapawa, pipia, paupia, nizado, tamada, poeti yodogo, ti layavadi. Ido tianoga, nia. Tizada ayo, hadia we to yona nogo, jishu yi, yona no di atipi, a hong chopia the pit mamia lizo, trot that a kite, a nasa, a nasa, a nasa, wind that a kite, a nasa, a nasa, a nasa, who, a nasa lagana, timiana, artoni avadi, ido neighbor yaldi die out, artoni a e, neighbor do yawido let a tata sombrana lagai, nan time pit, tie him a piamela, artoni a e, hulo. E we better not a sin, being out nasa we better not go non loga, but are not like I net and tie me pipadri. The Madanania yin that we Uria Wayania, that we not loga, Uria Wayania, Gazego let Davy Ato Abadi, Uria Wayania, Gazego, Ato Lia, don't that singers in, being out nasa, lacana, Timia, Ato Niami, we dirty, we dang a rogo let Jansiga, Seiko, being out nasa, lacana, Timia, Ato Niami, Idia Pata, Damsin Yarugole. Dear and up, rain yap in Pinga Nisa, Lekana, Timila, Atoniam, Ido, E. We better not a car, E. Pinga Nisa, we better not edo, doing you, Nisa, Lekana, Timila, Atoniam, Pippa, E. Hulu. Nisa, Lim Yung Am Yoshi, Dogale, Lim Yung Am Yoshi, Anada, Leng Am Yoshi, E. Nisa, Doga, Anada, Rogo, Ato, Bido, a car, Pinga Nisa, we better not go, Brana, Leka, Nantai, and Tari. Ato niami hulu, Uria wayanya ngazele, they help Bobby be. Edo we better not dread, can you, Timmy? Anabana tamatas told anima, we better not do guna migo, piao, eh? Joggy bogo di uta ado, chingala gono a carnai, prana api uta ado, anabana. Tamatas told aniago, di da tari, atosia. Gala ta the piemen at the gara, the other mago, melosi, when yay say me, huda. A door nunya, I own tena, gain win it or eat. Joggy bogo, he say tardy, dra dra when we mammy and maja, pay dadum, matea, where hurry out, where to then I da, we, nijin, yay that you, then we nunyas are, delia, jatin tajin, te e nijin, go gaya, ji twajin, te twajin, te yay, te yay, mint dajin, ye mo ye moa tradalo, tinjin, ye line tadalo, tin minjin. If you might, you were tadalo, Tim Minjin, Guga, Ji, Tedjali, Gangin, I, the learning, the yu, the yi, and lay home, see neither ghetto, neither jin. Harry, I were tonight, DG, Yang Delia, goes in a party, and that's in you. Chanda, Niji, Harry, I ring, we need the tena, wouldn't ya, Jimmy, Pita, ega. Yogi Bogo, the Gaya, say, da, gilly, da, never an arrow, yen would be yavi, nunya, another pin, bow an hour home. Wake up an hour, that he gong, ja. ပရိယုတ်ဌာနညင်ဝှက်လာ၍ကိလေသာကြဲခွာရှဲနေသဖြင့်တာယာဘူးသောအာယုန်တာယာလက်တန်သောဒုက္ခတို့ကိုပင်တွေး၍တော်လည်းမထင်နိုင်လောက်အောင်ညင်ဝှက်စွာတက်ရောက်လျက်မတ်ချေဖို့ခြေကိုယ်တော်ရောက်ချာချာဖြစ်တတ်လေသည်ဤကမဟုတ်ပါရကဟုနောက်ဆုံးခရဘူးသည်ကမြားခဲ့ခြေသည်ယောဂီပုဂ္ဂိုလ်သည်နိဗ္ဗာန်တမ်တမေတိတိတမထဟူသည်နှင့်အညီကိလေသာနိဗ္ဗာန်ရောဂုံညင်ဝှက်ပြပါ၍ပရိယုတ်ဌာန
ဥပစာပုံတို့ဆက်ရောက်ကတုံးမြတော်မနက်ဒီကာရကိုလက်ကင်မလွတ်မချွတ်စေပဲတန္တရာဝေစီရဲ့မှာလွတ်၍မုံမြလာတော်မက်ဖို့နေဝံတုံးနံတော်ချမ်းသာတရကို လွတ်လွတ်ကြီးမျက်မှောက်ပြုဖို့ဝိပဿနာတို့ကူး၍ရှုနိုင်တော်သည်ဤသို့ဝိပဿနာကိုကူးနိုင်ရန်ပြခဲ့သည်တို့ကပြခဲ့အပ်သော
တပါတကကမ္မထမ်းမှာတက်၍ပါရိဟာရိယအာနာပါနသမဏတကကမ္မထမ်းကိုအခြေခံလင်းအာထုတ်ခဲ့ရာယခုအခါ၌ကလျာဏအားဖြင့်မိစေကလျာဏတိတ်ခါအားဖြင့်တမာတိတိတ်ခါခန္ဓာအားဖြင့်တမာရက်ခန္ဓာဒီအားဖြင့်အတိစိတ်တာတုတ်ဒီအားဖြင့်စိတ်တာဝိတုတ်ဒီဤသို့အမည်ရှိသည်ကိုပြအပ်သောပါရိဟာရိယအာနာပါနသမထဘာဝနာစကားရတို့အပိသက်ပေသည်ဤသို့အာနာပါနသမထဘာဝနာလံစခန့်ရန်၌အပိသက်လျက်ဝိပဿနာဘက်သို့ကူး၍ရှုရန်ပြအပ်သောမနတိကာရအာယုံကိုယူ၍ကူးအပ်တော်သည်ကူးပါလေယောဂီသူမွန်သူတော်ချွန်အပေါင်းတို့ဤကားဝိပဿနာသို့ကူးနာမိကိုပြသောစကားရပေသည်ဒီဒေးစင်လုံးကိုကြာကြာနာနာတိတိပါပါအားထုတ်ပြီးရနောက်မှာနောက်တစ်ပိုင်းမှာတော့ဝိပဿနာဆိုတဲ့အကြောင်းကိုဆက်လက်ပြီးတော့မှတင်ဆက်မှာဖြစ်ပါတယ်။တင့်ကြံကြိုးကုတ်အားထုတ်ပွားများနိုင်ကြပါစေတည်းနောက်တစ်ပိုင်းကိုဆက်လက်ပူဆောင်မှာပဲဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ကျမတို့တာပါ